မင်္ဂလာပါခင်ဗျာမွန်ကြီးနေ့ညနေကျိုးစောပါနဲ့ဟောဒီနေ့ကျူတူရီလေးတခုလောက်ကြအောင်ပါနော်ကျွန်တော် background ကိုဖျောက်တဲ့ကျူတူရီလေးပါကျွန်တော် background ကျွန်တော်အပြာရောင် background လေးကိုပေါ့နော်ကျွန်တော်လည်းမဖောက်ပြတာပါပေါ့နော်ဖျက်ပြတာအရင်ကကျွန်တော်ခီးလိုက်ကိုတုံးပြပြီးတော့ဒီ background အပြာကိုဖျောက်ခဲ့ပါတယ်ကျူတူရီလုပ်ပြီးခဲ့ပါတယ်အခုကျွန်တော်ဒီကျူတူရီလုံးမှာတော့ခီးလိုက်မဟုတ်ဘဲနဲ့ပေါ့နော်ဒီ color key ကိုတုံးပြပြီးတော့မှလည်း background ကိုဖောက်လို့ရတယ်ဆိုတဲ့ဟာလေးကိုကြောပါကျွန်တော်ပြပါတယ်။အဲတခုတည်းတုံးတာတော့မဟုတ်ဘူးပေါ့နော် key line နဲ့အဲ color key နဲ့ရောစပြီးတော့မှအတုံးပြကြဖြစ်ပါတယ်တကယ်တမ်းတုံးမယ်ဆိုလို့ရရင်ပေါ့နော်။အဲတကယ်တော့ကျွန်တော် background ကိုဒီချာလေးချိန်ပြီးတော့မှရိုက်ထားလိုက်ပေါ့နော်။ဒီမှာတော့ကျွန်တော်အကြံပြင်းတာလှုပ်ထားတဲ့အတွက်တရားတည်ချမှုလည်းရှိမှာမဟုတ်ဘူးပေါ့နော်โอเคဒီမှာကျွန်တော်ကျူတူရီလုံးမှာဖြစ်တဲ့အတွက်ကျွန်တော်အမြန်နာလောက်ပြမှာဖြစ်ပါတယ်အကျမ်းပေါ့နော်သူတို့လုံးလို့ရတယ်ဆိုတဲ့ဟာလေးကိုတွေးစီခြင်းလို့ပေါ့နော်အဲ effect လေးတုံးပြီးလုံးလို့ရတယ်ဆိုတဲ့ဟာလေးကို background ဖျောက်လို့ရတယ်ဆိုတဲ့ဟာလေးကိုတွေးစီခြင်းလို့ပါအဲ့တော့မထားလိုက်မှာပေါ့နော်ပြီးတော့ရှင်ဘန်တူလေးနဲ့အဲကျွန်တော်ဝိုင်းလိုက်မှာပေါ့နော်လိုအပ်တဲ့နေရာလောက်လောက်ပဲယူမှာပေါ့နော်โอเคယနေ့ကကျွန်တော်ကျူတူတွေလုတ်ခဲ့ပါတယ်အဲ့ဒါကတော့ကျွန်တော် effect ထဲကနေပြီးတော့မှ key တွေကနေပြီးတော့ခီးလိုက် 1.2 ပေါ့နော်ဒါလေးနဲ့ကျွန်တော်လုတ်ခဲ့တာဖြစ်ပါတယ်โอเคခုနအရင်ကကျွန်တော်လုတ်ခဲ့တဲ့ပုံစံတိုင်းဆိုတာလေးကလေးချက်ထောက်လိုက်မယ်ဒါဆိုပျောက်သွားပြီပေါ့နော်အခုအဲ့ဒီပုံစံမဟုတ်ပဲနဲ့ပေါ့နော်နောက်တစ်ခုလေးနဲ့လုတ်လို့ရတယ်ဆိုတော့နောက် offset တစ်ခုလေးနဲ့လုတ်လို့ရတယ်ဆိုတော့ရလေးကိုကျွန်တော်လုတ်ပြမှာဖြစ်ပါတယ်အဲ့ဒါဘာလဲဆိုတော့ဒီ key light လေးကိုကျွန်တော်ပြန်ဖြစ်ထားလိုက်မယ်။ဘာလဲဆိုတော့ effect ထဲကနေပြီးတော့မှ absolute ပေါ့နော်ဒီမှာဒီထဲကနေပြီးတော့ color key ကိုယူလိုက်ပါ color key ကိုယူလိုက်ပါပြီးလို့ရှိရင် effect control ထဲကနေပြီးတော့ color key ကနေပြီး key color မှာဒီဟာဒီငတာလေးယူပြီးတော့မှကျွန်တော်ဖြောက်ခြင်းနဲ့အယောင်လားတော့တစ်ချက်ထောက်လိုက်ပါတော့ပြီးလို့ရှင်ဒီမှာ color တော်တော်တိုင်းကိုတန်ဖိုးတင်တော်တလို့တက်မှတ်ပြီးလိုက်ပါတော့ဒါဆိုလို့ရှင် okay ဒါဆိုရင်ကျွန်တော် background ပျောက်သွားပြီပါတော့တကယ်တမ်းတုံးပြမယ်ဆိုလို့ရှင်ဒီ color key ရော key light ကိုပေါ့နော်ခဏကျွန်တော်လုတ်ပြခဲ့တဲ့ tutorial ရယ်ပေါ့နော်အစောတုန်းကအရင်အစောပိုင်းကလုတ်ခဲ့တဲ့ tutorial ရယ် key light နဲ့ဖြောက်ထားတဲ့ဟာကိုပေါ့နော်ဒီ color key ရောတုံးမှလုတ်တာဖြစ်ပါတယ်တင်တော်တယ်ပေါ့နော်တကယ်တက်တက်ရရှိအောင်လုပ်တာဖြစ်ပါတယ်ရိုက်ကူးတဲ့ခါမှာလည်းဒီချာလေးရိုက်ကူးထားဖို့လိုတော့ပေါ့နော်ဒီ background မှာရိတ်ဒီကြာမနေဘူးပေါ့နော်ဒီချာလေးပြင်ဆင်ပြီးရိုက်ကူးထားဖို့လိုလို့ပါတယ်အဲ့ဒါပြီးလို့ရှိရင်တော့ဒီ color key ရဲ့ခုနကဆော key light ရဲ့ပေါင်းပြီးတော့မှတင်တော်တယ်လို့ဖြောက်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်လာပါတဲ့ဒီတက်တဲ့ background ဖြောက်နေလေးရတာပေါ့နော် okay ကျွန်တော်ပြောချင်တာဒီနောက်ခံ background ကိုဖျောက်တဲ့နေကိုပြောချင်တာပေါ့နော်အစောတုန်းက key light နဲ့လုပ်ရခဲ့တယ်ဆိုတော့ studio ရဲ့မှာပေါ့နော်အခုဒီ color key နဲ့လည်းလုပ်လို့ရတယ်ဆိုတဲ့ဟာလေးကိုပြန်ပြောချင်တာပါအဲအဲ့နှစ်ခုပေါင်းပြီးတော့တကယ်တမ်းပြုလုပ်မယ်ဆိုလို့ရှိရင်လည်းအဲ့နှစ်ခုကိုပေါင်းဆက်ပြီးတော့မှာပေါ့နော်တင်တော်သူတို့ပြုပြင်ဖန်တီးပြီးအဲဖောက်ဝင်ကြရတယ်ဆိုတဲ့ဟာလေးကိုလေတိရှိစေချင်လို့ပေါ့နော် okay လောက်ဆိုလို့ရှိရင်တော့အဲတိတ်မယ်လို့ယုံကြည်ပါတယ် okay ကျေးဇူးတင်ပါတယ်